မင်္ဂလာညချမ်းပါရှင်။မြပြည်တော်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဌာနမှာ2020ပြည်နှစ်ဇွန်လ20ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုက်တွန်းရရှိခဲ့တဲ့အမြင့်ဆုံးဖွေးချိန်များကတော့မြပြည်တော်မှာ30ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ31ဒီဂရီစင်တီဂရိတ်88ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ38ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသဂျူတို့မှာဖဲ့ဝင်ရရှိတဲ့ပုံရံကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာတည်ရင်တည်နေမှာတည်ထိုတတ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအလယ်ပိုင်းဒေသတွေမှာတည်ရင်တည်ငယ်မှာတည်ရင်တည်တည်ပြထွေးနေပြီးကျန်ဒေသတွေမှာတည်ရင်တည်နေမှာတည်ထိုတတ်နေပါတယ်။မင်္ဂလာပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာမုတ်တုံလေးအားအနေငယ်မှာအားအတင်တင်ရှိနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းအတင်တင်ရှိပါမယ်။လှိုင်းအမြင့်မှာမြမကန်ဝရန်တျောင်းနေ။ကဲလူပင်လယ်ပြင်တို့မှာငါးပင်မှာရှစ်ပင်ခန့်ရှိနိုင်ပါတယ်။မနေ့ပြန်မွေးတက်စဉ်ဒီခံမဆဲအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောင်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာနေရာကွက်ကြောင်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ကင်ရပြည်နယ်တို့မှာနေရာချင်းချင်းကချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်ဝင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစစ်စစ်နဲ့ချင်းပြည်နယ်ရခိုင်ပြည်နယ်အေရဝေတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာအနှံ့အပြားမိုးထစ်ကြုံရွာပြီးရခိုင်ပြည်နယ်မှာနေရာကွက်ရွေးမိုးချီနိုင်ပါတယ်မြေပြော်နဲ့ဤတဝရအတွက်မြပြည်မွေးတဲ့စဉ်ဒီမိုးလေဝသအခြေအနေခံမဲ့ချက်ကတော့နေရာကကြောင်မိုးထစ်ကြုံရွာပါမယ်။အနေဆုံးပူချိန်မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့အနီးတစ်ဝိုက်တွင်မြပြည်မွေးတဲ့စဉ်ဒီမိုးလေဝသအခြေအနေခံမဲ့ချက်ကတော့မိုးတစ်ချိန်တစ်ချိန်ထစ်ကြုံရွာပါမယ်။အနေဆုံးပူချိန်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နဲ့အနီးတစ်ဝိုက်တွင်မြပြန်မွေးတဲ့ချိန်ဒီမိုးလေဝသအခြေအနေခံမဲ့ချက်ကတော့နေရာကွက်ကြောင့်မိုးထစ်ကြုံရွာနိုင်ပါတယ်။အနေဆုံးပူချိန်မှာ29ဒီဂရီစင်တီဂရိတ်84ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခံမဲ့ချက်ကတော့ကဲယိုရန်ဒေသများမှာမိုးလျော်နေနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေရှင်။